ရတာပြည်သူတွေကိုအခုလိုမျိုးအခြေအနေမဲ့ဖြစ်ပြီးတော့အဆုလိုက်ပြုံလိုက်နေရာကနေမောင်းထုတ်ခြင်းကတော့လူသားမျိုးနယ်ကိုထိခိုက်တဲ့ရာဇဝတ်မှုခရိုင်းကက်စင်မကောက်စစ်ပွဲတိုက်ခိုက်မှုဆိုတော့ပုံစံအတွင်းမှာကျွလွန်တာဖြစ်တဲ့အတွက်ဝါခရိုင်းလို့ခေါ်တဲ့စစ်ပွဲဆိုင်ရာရာဇဝတ်မှုတွေကိုညှောက်နေရတွေ့ရပါတယ်ဒီလိုမြင်ကွင်းကိုခံစားကြည့်ပါဒါစစ်ကောင်စီတပ်တွေနဲ့ပြစ်စော
ဖက်ခါပြီးတော့တွားရတယ်ရှုပ်နေတာပါရာဇွမှုမျိုးစုံကျူးလွန်နေတဲ့စစ်ကောင်စီဟာတစ်ချိန်မှာအပြစ်ပေးခံရမှာကိုကြောက်တဲ့အတွက်အင်တာနက်ဖြတ်တောက်တာအပါအဝင်သူတို့ကျူးလွန်တဲ့ဒဲလွန်စားအထောက်အထားတွေမကြံအောင်လဲပုံစံမျိုးစုံနဲ့ဖျောက်ဖျက်နေပါတယ်ကျူးလွန်မှုတွေမှာအဓိကတာဝန်ရှိတဲ့စစ်ကောင်းဆောင်တွေကိုနိုင်ငံတကာတရားရုံးတင်နိုင်ဖို့အတွက်တက်တည်အထောက်အထားတွေကဘယ်လောက်အရေးကြီးပါသလဲ1988ခုနှစ်နောက်ပိုင်းကတည်းကစစ်တပ်ရဲ့အနိုင်ကျင့်မှုမတရားပြုကျင့်မှုမျိုးစုံကိုမတန်တဲ့အချက်လက်ပြုစုရမှာများစွာအတွေ့အကြုံရှိသူလည်းဖြစ်မျိုးသားညညရဲ့အစိုးရ NUG ရဲ့လူ့အခွင့်အရေးဆိုင်ရာဝန်ကြီးလည်းဖြစ်သူဦးအောင်မျိုးမင်းကိုမြန်မာနောင်းကဆက်သွယ်မေးမြန်းထားပါရခင်ဗျာ။ဟုတ်ကဲ့ဝန်ကြီးမင်္ဂလာပါခင်ဗျာ။ဟုတ်ကဲ့မင်္ဂလာပါခင်ဗျာ။ဟုတ်ကဲ့ဒီအာနာသိန်းစစ်ကောင်စီတက်ဟာဒီလူနေအိမ်တွေကိုမီးရှို့ဖျက်ဆီးတာတွေကျွန်တော်တို့နော်နေ့စဉ်နဲ့မျှပဲတွေ့နေရပါတယ်။ဆိုတော့စစ်တပ်ကဒီနေအိမ်တွေကိုမီးရှို့တာဆရာအနေနဲ့ဘာကြောင့်လို့ထင်တယ်လဲခင်ဗျာ။ဆိုတော့ဒီကျူးလွန်မှုတွေကဘယ်လိုမျိုးရာဇဝတ်မှုလို့ပေါ့တတ်မှတ်ကြလဲခင်ဗျဒီအချမ်းဖက်စစ်ကောင်စီလက်ရှိလှုပ်ဆောင်နေတဲ့နေအိမ်နေရာစာမီးရှို့ဖြစ်စီမှုကတော့ကိုယ့်ရင်နေရာတိုင်းရင်းသားဒေသတွေမှာကျင့်သုံးနေတဲ့ဖြက်လေးပြက်ကိုပြန်ပြီးတော့လှုပ်ဆောင်တာပါဖြက်လေးပြက်ဆိုတဲ့ဟာကတော့လူတွေကိုအသက်တည်းဖြတ်တာနောက်တစ်ခါသူတို့ရဲ့တည်နေဖြတ်တာလည်းမကဘူးသူတို့ဘတော်မှဒီဒေသအတွင်းမှာဆက်ပြီးတော့ရှင်သန်လို့မရဘူးအတွက်ပြန်လည်နေရာချလို့မရဘူးအတွက်ပြန်လည်ပြီးတော့ဒီဒေသမှာပြန်လည်ပြီးနေထိုင်လို့မရတော့တဲ့အထိကိုအဆုံးစွန်ထိလှုပ်ဆောင်တဲ့ကိစ္စမျိုးဖြစ်ပါတယ်အဲ့တော့ဒီလိုမျိုးနေအိမ်တွေဖျက်လိုက်ခြင်းအဖြစ်ပြည်သူလူထုကတခြားတနေရာမဖြစ်မနေဖျက်ပြေးသွားရတယ်ဖျက်ပြေးသွားရတဲ့အချိန်မှာဒီဒေသအတွင်းမှာသူတို့အနေနဲ့လုံခြုံရေးသူတို့ဒီစီရေးဆိုင်ရာရဟိုလက်ဦးမှုရယူလိုက်တဲ့သဘောမျိုးဖြစ်တယ်ဒါကြောင့်မလို့စစ်ပွဲကာလအတွင်းမှာအရသာပြည်သူတွေကိုအခုလိုမျိုးအခြေအနေမဲ့ဖြစ်ပြီးတော့အစုလိုက်ပြုံလိုက်နေရာကနေမောင်းထုတ်ခြင်းကတော့လူသားမျိုးနွယ်ကိုထိခိုက်တဲ့ရာဇဝတ်မှု crime case တွေမကောက်စစ်ပွဲတိုက်ခိုက်မှုဆိုတော့ပုံစံအတွင်းမှာကျူးလွန်တာဖြစ်တဲ့အတွက် war crime လို့ခေါ်တဲ့စစ်ပွဲဆိုင်ရာရာဇဝတ်မှုတွေကိုမြောက်နေတာတွေ့ရပါတယ်စစ်တပ်ကဒီတသူတို့တက်ဆွဲခဲ့တဲ့ရွာတွေမှာပေါ့နော်သူတို့ထွက်သွားတဲ့ခါကျလို့ရှင်ရုပ်လောင်းတွေတွေ့တာကတော့ဒါမကြခဏဟိုးရင်တွေကလည်းရှိခဲ့ပါတယ်ဆိုတော့ဒါပေမဲ့ဒီမကြသေးခင်လားတွေကနေစပြီးတော့မှဒီရုပ်လောင်းတွေမှာဆိုရင်ကျွန်တော်မီးရှို့ခံထားရတာမျိုးတွေတွေ့ရတယ်တချို့ဆိုရင်ဘသူဘဝမှန်းတော့မသိရဘူးပေါ့နော်ဟုတ်ဒါတွေကရောဘာကြောင့်လို့ထင်တယ်ဆရာဒါအဲ့ဒါမျိုးကရောဘယ်လိုရာဇဝတ်မှုမျိုးလဲလို့ပြောလို့ရမှာခင်ဗျာဟိုရင်တော့ဆိုလို့ရှိရင်စစ်တပ်ကသူတို့တပ်ဖြတ်ခဲ့တဲ့လူတွေကိုနှိပ်စက်ခဲ့တဲ့လူများစနော်အကုန်လုံးကိုဒဏ်ရာဒဏ်ချက်တင်နေပြတယ်တပ်ဖြတ်တဲ့ဟာတွေကိုပြိုင်ထားခဲ့တယ်ဒါပေမဲ့နောက်ပိုင်းမှာသူတို့ကဘလို့မှဟိုဘယ်သူမှမသိအောင်ကြားမှမှမသိအောင်မီးရှို့တဲ့အစီအစဉ်ဖြစ်လာခဲ့ပါတယ်ဒါကတော့ဘာလဲဆိုတော့လုံးဝတပ်သိထောက်ထားမရရှိအောင်လက်စားဖြတ်ပြီးတော့တဲလွန်စားပါမကြံလှုပ်ဆောင်တဲ့သဘောမျိုးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကလည်းဒီကိစ္စနဲ့နိုင်ငံသားခွင့်ပြုတည်မှုနဲ့လှုပ်ဆောင်တဲ့အခါမှာတပ်တွေထောက်ထားဘသူဘယ်ဝါကြာမအသက်ဘယ်ရွာကဆိုတဲ့ဟာမျိုးမသိအောင်သူတို့ကတခါတည်းလက်စားတုံးဖြောက်ဖြစ်တဲ့သဘောမျိုးဖြစ်ပါတယ်ရုံးတော်မှာတစ်ချိန်ချင်းတရားရင်ဆိုင်တဲ့အခါမှာဒါတွေကတပ်တွေမဖြစ်အောင်နောက်တစ်ခါမှာကျွန်တော်အချက်လက်စုဆောင်တဲ့သူတွေမိမိကလည်းဒါမျိုးကိုဘသူဘဝဆိုတာကိုစုံစမ်းမှုအတွက်ခက်ခဲအောင်တမင်တသက်ရည်ရွယ်ပြီးတော့လုပ်ဆောင်မှာဖြစ်ပါတယ်။တဲလွန်စားမကြံအောင်နောက်ကြောင်းကိုပြန်ရှာပြီးတော့အမှုဖွင့်လို့မရတဲ့အဆင့်ထိရောက်ဖို့အတွက်ကြိုးစားတဲ့အနေအထားမျိုးဖြစ်ပါတယ်။ဟုတ်ကဲ့ဆရာ။နောက်တစ်ခုကတော့လေဒီစစ်မြေပြင်မှာဒီအရက်သားတွေကိုလူသားတိုင်းအဖြစ်အသုံးပြုတယ်ဆိုတာရောဟိုဘယ်လိုမျိုးလဲခင်ဗျာ။ဒါရောဘယ်လိုပြစ်မှုမျိုးမြောက်တယ်လဲ။ကျွန်တော်တို့ဟိုးရင်တွေကရှိပါတယ်။လူတူတူတယောက်ကိုသူရဲ့ဆန္ဒမပါပဲအတင်းကျပ်ခေါင်းအားတုံးပြီးတော့အမျက်ထုတ်တဲ့စေခိုင်းမှုကျုံပြုတ်ခြင်း slavery လို့ခေါ်ပါတယ်။ဒါပေမဲ့အခုကာလအတွင်းမှာကတော့ဒါကတာမန်တရားဆောက်ခိုင်းတာဆယ်ဆောက်ခိုင်းတာမြို့ဆောက်ခိုင်းတာတန်ရှင်းလုပ်ခိုင်းတာမဟုတ်တော့ဘူး။တကယ်ကိုအန္တရာယ်ရှိတဲ့စစ်ပွဲကာလအတွင်းမှာအန္တရာယ်ရှိတဲ့အသက်နဲ့ရင်းပြီးတော့အချိန်မရွေးတည်ဆုံးသွားနိုင်တဲ့မိုင်းတွေကိုရှာခိုင်းတယ်။ဒီလိုမျိုးလူတွေကိုစစ်တပ်ရဲ့အရှိမထားပြီးတော့ကြီကာဖြစ်เนาะဒီလူသား
ကြီးကာဖြစ်အတုံးပြုတဲ့ဟာကတော့ရာဇဝတ်မှုစင်တီရောက်သွားပါတယ်ဒါကဘာရာဇဝတ်မှုလဲဆိုတော့အရတားပြည်သူတွေကိုစစ်ပွဲကာလအတွင်းမှာအသက်အန္တရာယ်ရှိနိုင်တဲ့လုပ်ငန်းကိုစီခိုင်းနေစီခိုင်းမှလည်းအထူးအသက်အန္တရာယ်ရှိစေတဲ့အတွက်ဝါခရိုင်လို့ခေါ်တဲ့စစ်ပွဲဆိုင်ရာရာဇဝတ်မှုအတိအကျမြောက်နေပါတယ်ခင်ဗျာဆိုတော့ဆရာဒီခုနပြောသွားတဲ့ဒီလူသားတိုင်းပေါ့နော်လူသားတိုင်းနဲ့ပတ်သက်လို့ရှိရင်သူတို့ရဒီလူသားတိုင်းတုံးနဲ့တုံးပြီးလို့ရှိရင်တချို့တော့ပြန်လုပ်ပေးတာမျိုးရှိတယ်ဒါပေမဲ့စစ်မကောင်းဆိုတာပဲတချို့ဆိုလို့ရှိရင်တော့ရုပ်လောင်းတွေပဲပြန်တွေ့ရတဲ့ဖြစ်စဉ်တွေလည်းရှိပါတယ်ခင်ဗျလက်ရှိအခြေအနေမှာတော့ဒါတွေကဘယ်လောက်ထိကြည်ကြည်ပြင်းပြင်းဖြစ်နေလဲခင်ဗျအဲ့တော့စစ်တပ
ဒီတာတွေကြီးသူတို့ဘက်ကဖြစ်လာတယ်အဲ့တော့ဒါတွေကတော့ရှေ့တန်းမပို့ဘဲနဲ့တေဆာမှုပေါ့အခုနောက်ပိုင်းမှာဆိုတော့တင်းတင်းတိုင်တိုင်ပဲဒီတာတွေမှာလည်းအရတားတွေကိုစစ်သားတွေကနေဖမ်းဆီးပြီးတော့ဟိုပေါ်တာခေါ်တာပစ္စည်းတွေခိုင်းတာလူသားမိုင်းရှိကရိယာတွေအသုံးပြုရတာပုံမှုပြီးတော့များပြားလာတာတွေ့ရပါတယ်ဒါတစ်ခုကကျွန်တော်တို့တကယ်ကိုဒီစစ်တပ်ကနေလူလုံးလုံးမဟုတ်ဘဲနဲ့အရတားပြည်
di guna sema biasa ni di lumiu siapa biasa di si yang zoom uti miao deh di luda deh misho deh biar besoi deh nasi ho merenci deh sahaja pih mana di luar itu lom kaya deh solusin ni cawat di deh duri damo tu mi dahdu ni apa no teror ini deh bahasa laut deh deh solusin berduri udrim people deh deh people deh deh solusin baca mana kena Jenaruh di lomio apa sih suri contoh yang itu lima cawulan sendiri suri sih cerita temerawa. Si mana one yang muka sih naik mana. Tahu jenaruh nale ni. Tapi macam di lomio one yang jenaruh apa bisa mau kena. Di lomio sih cerita itu di dua tiang yang ada muka sahmu culu nedu. Tapi ni di change ni mah. Ye naik muka ye cipta. Tapi cawul lu jenaruh ni ni aro. Cila tu ni aku lu caw dia ni aku lu mimpi masa. Tiada tu tadi ni kai lu mau susah biro bebo bulu apa. People that came out, a good chama, the day media to send a people who are a chain of money, general Luke Wesaya, when you turn out a general page, general messenger, Dario general people who yawa, general Dow, they said, I'm Gavine, Kaba, Nangane, Sesambio, Nanganga, Tiako Yuma, a year you name would celebrate Jubas of the Tomachi. Okay, sir. Dilo Luke Chopamuru, Matantinaga, Janomi Mabima, Belonti Akong Elekmia. Cenaruma dia ni betul, ho sensitif, nasi tersha, tapi nari, cuba kahre, lukuin macam tinggal, apa yang ziri siapa? Andy Bama lukore, network documentation yang masuk apa ni? Tapi terus si bida, tapi na apa ni? Si bida apa? Tapi cenaruh ni nega, aye nua tapi na di tahu ber, si kambiro macam tinggal apa? No, aku jauh cenaruh sih lah, tapi na di tahu macam, zaman ni kan, tiga leni leau nyesau macam lukuin cuba kahre, si dia dua jamulu. อะไรกูจนรู้ว่ากูสู้ซ้อมหมดด้วยถ้าเป็นเราจูซานี่อ่ะเหี้ยน้องอ่ะชิคเกอร์ได้มาดีตายมาจนเราตีสาวทาร์เรคเวซี่ชีเนี่ยตัวอัตเดนี่ปีบัวชีเอเมื่อกูพิจารณาเนี่ยที่จนรู้โอ้สกายไดโน่มาคุยไดโน่ไอ้ดีตายมาจนรู้ว่าเหี้ยน้องอ่ะทำยุทธ์สิบเอ็ดเลยพี่ดำหกทำยุทธ์ด้วยจุนเนี่ยชิคเกอร์ดำหกไอ้ว่าไอ้ดีตายมาชีเนี่ยดูมีกูที่ดีจ้าจ้าปีบัวไหนมู ท่านใครมามาสู้จะเอาไปหรอเล่าสาวไหนมูด้วยจันนรกุมาท่านไหนดูเรื่องจริงดีนี่เลยที่ดูเรียลเลยที่ใจจันนรกเป็นผู้ชี้ว่าไอ้เราอ้าก้าวมูจะชี้เลยดูดูอัตเรียนไปยามสัตว์ตีละแต่แม้ที่เด็กผู้มูอ้าก้าวเนี่ยที่ยาวไปเลยอ่ะยิ่งไหนเนี่ยมาแต่นี่มูด้วยดีได้พูดไหนมูด้วยกันหรอจันนรกเสร็จจูบไปสองอย่างมาชีว่าโอเค ดิลูมิโอชูพามูริโอดิสเนตจามัตเตนเต็มโฮกาโอบัตุเรมาตาวินชีดเลยคุณยาปิโลชินดิมัตเตนิโอเบเนียมาเปโลเดนฮามาเลยคุณยาโอเคเชลเลติโอที่ชีเลตุไรงาเชลเลติโอซูซามูเย่เปโปตาวินชีวาเนตามาดาจูโลนตัวเรเดตุริโอจุนโอยูไนมาพิจิตโลจูโลคายาเรตุเรเลอจูชีโตลุซามูริซาวยานไนมาลูไรลูไรตาวินชีวาเนตเปเมคนาโลดิเชลเลติโอ ที่ยาอุบลียาเจนไซเนี่ยค่ะว่าต้องจูนไหนล่ะต้องจีบว่าเช็ดดิลลงเล่าล่าสุดเลยเช็คการ์โรตามันพิจารณาเนี่ยปูโมบิโรด้วยจงชีเนี่ย
Diane Patabi leeching her a query. A chella cow you would read leeching her to be ma, who we don't know Tawin Bushida, no? Through a chella di Kaimama, Tonoru, Nangama, Timpiare Kama, teacher the Ajushi Mama. The Chinema, Dari, things a book, Kisane Pataluaro, Tavaro, Tonor the Yosilare, the Dian Chella di Wu. The Gago, Lonjo Ne, Nangadaga, a poesidi Hani, two down we don't. ကျွန်တော်တကယ်စနစ်တကျသိစေတဲ့ data စနစ်တစ်ခုလေကျွန်တော်ထူထောင်ထားပါတယ်အဲ့တော့ဒီသတင်းတွေကဘယ်သူမှကျွန်တော်တို့သိဖြည့်စီလို့မရဘူးဘယ်သူမှဝင်ရောက်ပြီးတော့ဖွင့်လို့မရဘူးအကုန်လုံးကအွန်လိုင်းမှာပဲရှိပြီးတော့သိစေထားတဲ့အရာတွေဒါတို့တော့ကျွန်တော်တက်နိုင်ပြီအခုတိဆောက်ပြီးတော့လုပ်ဆောင်ပါရစေ။ဟုတ်ကဲ့ကျွန်တော်ဒါနဲ့ပတ်သက်လို့ခုနကလည်းပြောထားပြီးပါပြီ ချစ်ပွားတဲ့စိတ်ကထူကိုကျွန်တော်တို့ကတိကျပြပါပြီပြီးခဲ့ပါပြီမေးလိုက်ပါတော့ဆိုတဲ့ကိစ္စကျွန်တော်တို့ရှိတယ်ကျွန်တော်အခုချိန်ထိတင်မုံးမချေနိုင်သေးဘူးဆိုတဲ့လူတွေရဲ့စိတ်သက်ရှိတယ်တင်မုံးမချေနိုင်ဘူးကျွန်တော်ဘာလုပ်ရမလဲဒါတွေကိုကျွန်တော်တို့ချစ်ခဲ့တဲ့အဖြစ်ဖြစ်တွေကိုတရားမျှတမှု เดี๋ยวนี้เอามาดูจนเอาตัดตัวได้บลูมันไม่ตีรู้สึกเลยอัจฉะมิวเนี่ยจนเตียอุบดีอมุพ่นลงไม่ได้ตีจักไข่ลงတော့ตัดติอ่ถอกทาหมัดตั้นชื่อมาตียาก็ไหนมาဖြစ်ပါတယ်เนาะကိုယ့်ဘက်ကဘယ်လောက်ထိစာနာမှုတွေရှိရဲ့သူတွေရှိနေဦးတော့အချက်လက်ထောက်ထားမရှိတာဝန်ရှိတဲ့တရားခံကဒီအမှုကနေလွတ်သွားနိုင်ပါတယ်ဒါမျိုးကျွန်တော်အဖြစ်မခံနိုင်တဲ့အတွက်တကယ်တရားကွယ်မှာတရားဥပဒေရအနိုင်ရပြီးတရားဆွဲဆိုနိ
Okay, sir. ဒီလိုမျိုးပေါ့နော်ဖန်စီရိုင်းတဲ့ဓာရီတက်ဖြတ်ဓာရီအိမ်မီရှိုးရိုင်းနဲ့ပတ်သက်ပြီးတော့ဟိုမှတ်တမ်းတင်တဲ့အခါကျလို့ရှိရင်ဘယ်အချက်တွေထည့်သွင်းရမလဲခင်ဗျဘယ်အချိန်ပဲနေရာမှာဘယ်သူကဘယ်သူဘာလုပ်ခဲ့လဲဘယ်လိုလုပ်ခဲ့လဲဘာကြောင့်လုပ်ခဲ့လဲဆိုတဲ့အချိန်ကကြတယ်ဘာကြောင့်လုပ်ဒါလေးကိုကျွန်တော်တို့လူတိုင်းကနေဟိုတတိယရှိဖို့အတွက်မှတ်သားဖို့လိုအပ်တယ
ကျွန်တော်တရားရုံးမှာကျူးလွန်တဲ့စစ်အာဏာရှင်ကိုတကယ်ကိုရင်ဘတ်ကိုထိုးနှက်နိုင်တဲ့လက်နက်ကောင်ဖြစ်ပါတယ်။ဥပမာစစ်ကြောင်းဆိုတဲ့အရာမျိုးမှာစစ်ကြောင်းနဲ့မကဘူးကျွန်တော်တို့အနေနဲ့ဘယ်စစ်ကြောင်းလဲနံပါတ်ဘယ်လောက်လဲ။ဒါမျိုးထိတည်နိုင်တဲ့ကိစ္စကျူးလွန်တဲ့သူကဘယ်လောက်ရာဒူးလဲအသေးစိတ်တည်နိုင်လေကျွန်တော်ကောင်းနေဖြစ်ပါတယ်။နောက်ကနှိမ့်ဆက်တဲ့ဆိုလ
ဒီရုပ်တံဖိုင်တွေဓာတ်ပုံတွေအတန်ဖိုင်တွေအဲ့ဒါတွေကဟိုဘယ်လောက်ထိရေးပါလဲခင်ဗျာအရင်တော့ကနောက်တရားစာတလုံးအခုကစာတရားဗီဒီယိုတစ်ခွက်ကျွန်တော်တို့ပြောလို့ရပါတယ်အဲ့တော့ဒီလိုမျိုးအသက်တွေထောက်ထားပေးနိုင်တဲ့ဓာတ်ပုံတွေဗီဒီယိုတွေဒါတွေကိုတိတိကျကျကျွန်တော်တို့စုဆောင်ထားဖို့လည်းအရေးကြီးပါတယ်တစ်ချိန်ကျရင်ဒါတွေကကျွန်တော်တို့အတွက်အများကြီးတန်ဖိုးရှိတယ်အများကြီးကျွန်တော်တို
ဒီလိုမျိုးကိစ္စတွေကိုစုံစမ်းထောက်လံမှတ်တမ်းတင်တဲ့အခါမှာဟိုဘာခက်ခဲတွေရှိခဲ့လဲခင်ဗျအခုဆိုရင်ဘာခက်ခဲတွေအခုလက်ရှိဆိုရင်ဘာအခက်ခဲတွေပါနေဖြစ်မလဲကျွန်တော်တို့ ဒီအချက်လက်စုစားမှုတထောင်980နောက်ပိုင်းနဲ့ကျွန်တော်ဇက်တိုင်လုပ်ပါတယ်ဒါပေမဲ့အဲဒီတော့ကတော့ကျွန်တော်တို့ပြောနေတဲ့ modern technology modern technology ကိုနာပြောရ social media ဆိုတော့ကျွန်တော်တို့ကသုံးတန်ရေးဆေးပါပါလဲဆိုတော့လူတိုင်းလူတိုင်းကဒါကိုသုံးတက်တဲ့ခါမှာအတင်းချက်လက်တွေကိုအမြန်ဆုံးတင်နိုင်တယ်အမြန်ဆုံးအတန်ရှင်ရအောင်လုပ်ဆောင်နိုင်တယ်ဒါတစ်ခုကအခုအရင်တော့ကျွန်တော်တို့ဟိုးခစ်တုန်းကနေမတူတဲ့ပုံစံတစ်ခုပါအဲနောက်တစ်ခုကတော့အခက်အခဲရတော့အခုချိန်မှာဘယ်လိုရှိလဲဆိုတော့ဒီလိုမျိုး social media တွေ Wi-Fi နေ internet ရဲ့ account ချက်เนาะတက်ရောက်မှုတိတဲ့အတွက်အကျန်းဖက်စစ်ကောင်စီကလည်း internet ပိတ်ဆို့မှုတွေလုပ်နေပါတယ်။ဘာကြောင့်လဲဆိုတော့ဒီသတင်းတွေကိုသူတို့ကျူးလွန်တယ်သူတို့ကျူးလွန်တာ online ကိုများများရောက်လေသူတို့ရဲ့အထိနာလေးဆိုတာတိတဲ့အတွက်အခင်းဖြစ်ပွားမှုအများကြီးဖြစ်တဲ့
General Yomas, which is a high timer, internet in Pesu. Internet Loma Tolumia, internet of Pesura, Dabale, General Conara, the Dean people read with Samakao, Chaluba. Social media or con out through Sui Luba. And Daria, a coaching teacher, General Session, eh? That we met General Ma, General Yaman and Andrea, or Blue Abimle, or Samasilosi, eh? Tenelom. တက်မရှိရင်လက်နဲ့လုံးမယ်ဆိုရဲပုံစံမျိုးဖြစ်တဲ့တို့ရအောင်ကျွန်တော်ပြီးနိုင်တဲ့အနေအထားမရှိပါဘူးအခက်အခဲကတော့အဲ့ဒီအခက်အခဲကတော့ပြီးကြပါဘူးโอเคโอเคဒီအင်တာနက်ဖြတ်တာနဲ့ပတ်သက်လို့ဆရာတို့ရှေ့မှာပြောရဲကျွန်တော်ထပ်ပြီးတော့မှမေးချင်တာကြတော့ဒီစစ်တပ်အနေနဲ့ကဆရာပြီးခဲ့တဲ့ကာလကတော့တုန်းကဆိုလို့ရှိရင်လည်းရခိုင်ဒေသမှာသူတို့စစ်စင်လို့တော့လည်းဒီတယ်လီဖုန်းလို
ตัวนี้จะการคนละจุดนอกเบี้ยวตัวเว้ยตัวนี้เนี่ยสิ่งใดอยากเชื่อไอ้ที่ตายกันสมมุติมองจากจริงไหมการสมมุติมองจากบ้านจังเบี้ยวตัวสิ่งใดบาลานลูกไปชุบมาบาลานไอ้รอสิ่งใดกันเลยที่บาลานตัวตัวเองที่กิจสัยกูจู่ลงมือด้วยไม่อยากชาร์ทบิดาไอ้รอดาริโออินเทอร์เนชั่นที่ดูรู้ด้วยเนี่ยเต็มเลยที่เนี่ยขามาตัวตัวปุ๊บรู้สัวเมย์คนนั้นตัวรู้จักตัวรู้อนาคตที่อาศัยมุมมาตัวรู้อภิเษกไปขามาตัวรู้จักเลย ถ้าเจ้ามันรู้ตัวนี้มันเปลี่ยนอ่ะตัวนี้อุทิศชีวิตให้อ่ะเปลี่ยนไปกับบ้านเนี่ยเช็ดดาวน์ให้อ่ะอันนี้นะโซเชียลมีเดียอินเทอร์เน็ตกูเชื่อเลยใช่ไหมไอ้รอถ้าว่าจันรู้สิอาณาเชียงคิดได้ลุ้นเลยใช่ไหมตัวนี้เช็ดดาวน์เดี๋ยวนี้อะไรจีบอ่ะที่ก็สิ่งยาอุติเจียอยู่เจ้าทับีสิ่งเหล่าสามุรีลูกคุยชูปามุรีเหล่าสามุสิ่งทารีตีตาเลยใช่ปะไอ้รอสิ่งใดอยากเชื่อการสมมุติมันผิดเนี่ย อินเทอร์เน็ตป่ะแทบไม่รู้แทบจะไม่รู้เนาะไอ้ดีตาหรือเปล่าการสู้มุมมองนี่มันก็เลยจีโมจีแบบจำเนี่ยเฉยนี่ยังไม่รู้ว่าจุดที่มุ่งหน้าไป